အောင်မင်္ဂလာပါဒီနေ့ကျွန်တော်ဒီဗီဒီယိုမှာကျွန်တော်လုပ်ပြပေးမှာကကျွန်တော်တို့ဒီကျွန်တော် Windows 10အသုံးပြုတဲ့သူတွေအတွက်ပါအခုကဒီ Windows 10အသုံးပြုတဲ့သူတွေအတွက်ကျွန်တော်ရဲ့ကွန်ပျူတာမှာကျွန်တော် crack တွေတော်တော်များများအသုံးပြုကြတယ်အဲ့အတွက်ကျွန်တော်ဒီ crack version တွေအသုံးပြုတဲ့အတွက်ကျွန်တော် Windows Defender ဖွင့်ထားရင်ကျွန်တော်တို့ Windows Defender ရဲ့ data လုံးလိုက်တာနဲ့ crack version တွေကိုသူက auto delete လုပ်လိုက်တယ်အဲ့တော့ကျွန်တော်ဒီ crack version တွေကိုတော့အသုံးပြုလို့မရဘူးအဲ့တော့ကျွန်တော်ဒီ crop version ကိုအသုံးပြုမယ်ဆိုရင်ဒီလို window defender ကိုကျွန်တော်ပိတ်ထားမှရမယ်အဲ့အဲ့လိုမပိတ်ထားခြင်းဘူးကျွန်တော်တို့ဒီဖွင့်ထားမယ်ဆိုရင်လည်းကျွန်တော်တို့ဒီ crop version တွေကိုသူက auto delete လုပ်တယ်အဲ့တော့ကျွန်တော်တို့ window defender ကိုလည်းကျွန်တော်ဖွင့်ထားမယ်နောက်ပြီးတော့ဒီ crop version တွေကိုလည်းကျွန်တော်တို့ဒီမှာဆိုရင် malware box crop ကိုကျွန်တော်ဇော်တင်ထားတယ် malware box crop ကို window defender ကျွန်တော်စကန်လုပ်တဲ့အချိန်မှာမသိအောင်ကျွန်တော်အခုဗီဒီယိုမှာကျွန်တော်လုပ်ပြပေးမှာပါအဲ့ဒါကျွန်တော် crop version တွေလည်းအသုံးပြုလို့ရအောင်ဒီ window defender လည်းပြရားစရာမလို့အောင်ကျွန်တော်လုပ်ပြပေးမယ်။အဲ့တော့အခုနောက်ပိုင်းဒီ Windows 7တွေကတော့မြန်မာလုတ်တက်လိမ့်မယ် Windows 7တွေကအဆင်ပြေတယ်။အခု Windows 10တွေမှာကြတော့ Never Setting ဘိုင်းလေး Never ပြောင်းလဲသွားတယ်။အဲ့တော့ကျွန်တော်ဒီဘယ်ထဲသွားမလဲဆိုတော့ဒီ Setting တွေကိုသွားလိုက်။ Setting တွေကိုသွားလိုက်။ Setting တွေသွားပါရင်ဒီ Update and Security အခုကကြတော့ Windows 10 Version 1အခုကကြတော့ဒီမှာ Windows 10ကြတာဘာကြတော့ Windows 10 version 1803ပါဒီကကြတော့17112မင်းများတော့ကျွန်တော်တူပါလိမ့်မယ်အခု Windows 10 update ဒီမှာတော့ update and security ကိုသွား update and security ဒီမှာကျွန်တော်ဒီမှာဆိုရင် Windows security ဆိုတော့တွေ့လိမ့်မယ်ဒီညမှာတချို့ဒီကွန်ပျူတာတွေမှာကြတော့ဒီ Windows update ဒီမှာကြတော့ Windows Defender လို့ကျွန်တော်ပြရပြထားလိမ့်မယ်ဒီမှာကျတော့ကျွန်တော်ဒီမှာတော့ Windows security ကိုသူပြထားတယ်ဒီကရင် virus test protection ကိုသွားရတက်ပရိုတက်ရှင်ဒီကောင်လေးကျွန်တော်ခဏပြန်လိုက်ပြီးွားရင်အခုဒီလိုမျိုးအခုဒီနေရာမှာကျွန်တော်တို့ကျွန်တော်ဒီ install တင်ပြီးကြာကျွန်တော်စကန်မလုပ်ရသေးဘူးတကယ်လို့ဒါကျွန်တော် install တင်လဲတင်ပြီးတော့ကျွန်တော်စကန်လုပ်လိုက်မယ်ဆိုရင်ဒီ malware box ကကျွန်တော် shortcut ဖြစ်သွားလိမ့်မယ်အဲကြောင့်ကျွန်တော် malware box ကိုကျွန်တော်တို့ပတ်လိုက်မယ်ဆိုရင်ကျွန်တော် yes or no ပဲသူပြလိမ့်မယ် delay လောက်ခိုင်းတာပေါ့နော် delay လောက်မယ်ဆိုရင် yes ကိုသူကနှိမ့်ခိုင်းတယ်ကျွန်တော်ကဒီစကန်မလုပ်ခင်ကိုကျွန်တော်ဒီ malware box crop ကိုကျွန်တော်တို့က window defender မသိအောင်ကျွန်တော်လုပ်မယ်စကန်မလုပ်အောင်ပေါ့နော်အဲ့တော့ဒီ virus attack protection setting ကိုကျွန်တော်ရှာလိုက် virus attack protection setting ကိုကျွန်တော်ဝင်အဲ့နေရာမှာဒီ exclusion ဆိုတဲ့နေရာကိုသွားရမယ်ကျွန်တော်ဒီ exclusion ဆိုတဲ့နေရာကိုသွားပြီးတော့ attack or remove exclusion ကိုကျွန်တော်နှိပ်လိုက်အဲ့နေရာမှာ attack ဆိုတော့ attack and exclusion ကိုကျွန်တော်နှိပ်လိုက်အဲ့မှာသူဒီ file folder file type process ဆိုသူပြတာလေးfile ဆိုတာကတော့ကျွန်တော်တို့ဒီ csv file တွေကိုကျွန်တော်ပြောတာအခုမှဒီ cd cleaner software လို့ကျွန်တော်တို့ဒီ browser software တွေပေါ့နော် browser software တွေ exe extension တွေသူက file လို့ပြောတယ်အဲ့ဒါကြီးကျွန်တော်တို့ထည့်ခြင်းတယ်ဆိုရင်တော့ကျွန်တော်ဒီ file ဆွဲနေရာသွားမယ်ကျွန်တော်ကတော့ဒီ folder ဒီ malware box crop ကကျွန်တော်တို့ install တင်ထားတဲ့ folder တစ်ခုလုံးကိုကျွန်တော်မသိအောင်လုပ်မယ်အဲ့တော့ကျွန်တော်ဒီ folder ကိုသွားမယ် okay folder သွားပြီးတော့ကျွန်တော်ဒီ window 10 c drive ကိုသွားမယ်တို့ကကျွန်တော်ကကြတော့ c drive မှာ install တင်ထားတာမလို့ကျွန်တော် c drive ကိုယူရဲပြီးွားရင် program file exe system ကိုဝင်မယ်ပြီးွားကျွန်တော် malware box ကိုကျွန်တော်ရှာမယ်ဒီမှာဆိုရင် malware box ကကျွန်တော်အဲ့ program ကိုယူလိုက်မယ်ယူပြီးတော့ကျွန်တော် slash folder ဆိုတော့နှိပ်လိုက်အခုအဲ့မှာကျွန်တော်ဒီ window defender တော့ yes or no ယူကနေကျွန်တော် yes ကိုနှိပ်လိုက်အခုဒါဆိုရင်ဒီမှာဆိုရင် c drive ထဲက program file exe system ကကျွန်တော် malware box ကိုသူကဒီဒီမှာဆိုရင်ကျွန်တော်ဒီ exclusion နဲ့မှကျွန်တော်ထည့်ထားပြီ။ဒါဆိုရင် तू ကကျွန်တော် scan လုပ်လဲဒီ malware box crop folder က तू ကမသိတော့ तू ကကြော်ပြီးတော့ scan လုပ်ပြီးလေ။အဲ့တော့ကျွန်တော်ဒီနောက်တစ်ခုကကျွန်တော်ဒီ RV software RV software မှာဆိုရင်လည်းကျွန်တော်ဒီ Windows defender scan လုပ်ပြီးရောရတယ်ကျွန်တော် RV software ကလုံးဝ shortcut ဖြစ်သွားတယ်။အဲ့တော့ကျွန်တော် RV software ကိုထည့်ထည့်လိုက်မယ်။folder တစ်ခုလုံးကိုထည့်အောင်ပေါ့နော်။အဲ့ကျတော့ folder နေရာကိုသွားမယ်။ folder နေရာကိုသွားပြီးတော့အားနဲ့စောင့်ပါဦး။okay ဒီမှာဆိုရင် rv dot mobile 2 ဆိုတော့ကျွန်တော်ယူလိုက်ပြီးတော့ slash folder နှိပ်လိုက်မယ် window defender တော့ကျွန်တော် yes ကိုပြလိုက် okay ဒီမှာဆိုရင် folder နှစ်ခုဖြစ်သွားပြီ malware box crop ရဲ့ကျွန်တော်တို့ဒီ rv software နှစ်ခုဖြစ်သွားပြီအခုလိုမျိုးကျွန်တော်တို့ဒီ software တွေဆိုရင်တော့ကျွန်တော်တို့ဒီ file extension ကနေတော့ file နေရာကိုသွားလိုက်ပါတော့ဟိုက software တစ်ခုကိုကျွန်တော် scan မလုပ်ရှင်ဘူးကျွန်တော် delay လုပ်ပစ်တယ်ဟိုက software ကျွန်တော် install တင် software ကျွန်တော်ဒီရဲ့ဒီတိုင်းဒီကမှတင်ထားတယ်သူကစကန်လုပ်တဲ့အခါ shortcut ဖြစ်သွားတယ်ဆိုရင်အခုဒီ file နေရာကနေကျွန်တော်တို့သွားပြီးထည့်လိုက်
folder ကြတော့ကျွန်တော်တို့ရဲ့ဒီ install တင်ထားတဲ့ folder တစ်ခုလုံးကိုကျွန်တော်ထည့်ပေးရမယ်အဲ့တော့ကျွန်တော်ဒီ video မှာတော့ကျွန်တော်နားလည်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်တကယ်လို့အဆင်မပြေတာချင်းကျွန်တော် comment မှာပေးပါအားလုံးအဆင်ပြေပါစေ